โอเคคุณจอร์ดครับเนี่ยอกูแอนเนรีโบคอมเมดี้จ้ากาละซีเว่ก็นี่ถ้าดอนซันสุจีอ่ะสิทธิ์อานาเต็มมีนอกผิดละเนี่ยမြန်မာနိုင်ငံရေးပြဿနာတွေဖြေရှင်းတဲ့နေရာမှာခြံလက်ထားလို့မရတဲ့အရေးကြီးဆုံးပုံကူတူဖြစ်တယ်ဆိုပြီးဒါအလေးနဲ့ယုံကြည်ကြောင်းပေါ့နော်သဘောထားထုတ်ပြန်တော့အခုကျွန်တော်တွေ့ရပါတယ်လက်ရှိดอนซันสุจีကိုစစ်ကောင်စီကဒါ33နှစ်အကျဉ်းချထားတယ်ဒါသူတို့ကဒါရုံးမတ်တိုင်းစောင့်ဝက်နေတယ်နောက်ဆုံးမှရွေးကောက်ပွဲလုပ်ပြီးဒါအာဏာလွှဲမယ်ပေါ့လေဒါသူတို့ဘက်ကအပိုင်းဆိုတော့တစ်ဖက်မှာလဲ CRPH NUG NUCC အခု NLD ဘိုးအလုပ်ကော်မတီပေါ့နော် CWC စတဲ့ဒီနွေဦးအင်အားစုတွေကကြာတော့စစ်အုပ်စုကိုအမြင့်ဖြတ်ရမယ် Federal Democratic တိုင်းပြည်တည်ထောင်မယ်เนาะဒီအတွက်ကြိုးပမ်းနေတယ်ဆိုတော့ NUG မှာလဲဒါဒွန်ဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ခံတောင်းပေးထားတာလीဆိုတော့ဒီလိုလက်ရှိသွားနေတဲ့လမ်းကြောင်းအရာဆိုရင်ဒွန်ဆန်းစုကြည်ရဲ့နိုင်ငံရေးအခန့်ကဏ္ဍကဘယ်နေရာမှာရှိတယ်လို့ကျွန်တော်ပြောနိုင်မှာဗျာတော်ဆန်းစုကြည်ကဝင်ပြိုင်တဲ့ရွေးကောက်ပွဲတိုင်းမှာအမြဲတမ်းအပြတ်အသတ်နိုင်ရရှိနေတဲ့ပြည်သူလူထုကတခက်နဲ့ထောက်ခံမှုရရှိထားတဲ့လူထုခေါင်းဆောင်ဖြစ်ပါတယ်ပြည်သူလူထုရဲ့ဆန္ဒကိုတံပိုးထားသူပြည်သူတွေတက်ပဲတောက်လျှောက်အလုံကျွေးပြုနေခဲ့တာမို့လို့ပြည်သူတွေကယုံကြည်ကိုးစားသမှုနဲ့သူ့ကိုဘယ်နေရာမှာသူကသတ်မှတ်ပေးထားတယ်ဆိုတာကိုကြည့်ရင်အတွေ့အကြုံတွေ့နိုင်ပါတယ်လို့ပဲပြောချင်ပါတယ်အဲ့ဒီတော့သူရဲ့နိုင်ငံရေးအခမ်းအနားကိုဘယ်နေရာမှာရှိနေတယ်ဆိုတာမျိုးကလူတဦးတယောက်အစုအဖွဲ့တစ်ခုကအဲတတ်မှတ်ပေးနေတယ်ဆိုတာမျိုးကတော့ဟိုကျွန်တော်အမြင်ပြောရတော့လေပုံမှန်စိတ်နဲ့တော့မလုပ်အပ်ဘူးလို့ထင်ပါတယ်နောက်တစ်ခုကဒွန်ဆန်းစုကြည်ကထိုင်းနိုင်ငံကြီးဝန်ကြီးနဲ့တွေ့တဲ့အခါမှာဒါသူ့အနေနဲ့ dialogue ဖြစ်လာယူအားပေးထောက်ခံတယ်လို့ဒါပြောဆိုတယ်ဆိုပြီးတော့ထိုင်းဝန်ကြီးကပြန်ပြောပြတာပေါ့လေဒါကလည်းယုံကြည်နိုင်လောက်တဲ့အနေအထားမျိုးတွေ့ရတယ်ဆိုတော့ဒွန်ဆန်းစုကြည်ရဲ့ dialogue လမ်းကြောင်းအပေါ်အခု NLD CWC ရဲ့သဘောထားကိုသိလို့ပါတယ်ဗျဆရာကယုံကြည်နိုင်လောက်တယ်ဆိုပေမဲ့လည်းဒီထိုင်းဝန်ကြီးနဲ့ဘာတွေပြောခဲ့တယ်ဆိုတာအဲ့ဒီပုံကိုပြောတာပဲကြားတာလေအဲတစ်ဖက်သက်ပြောကြတာလည်းရှင်နေမှုလို့ဟိုတိတိကျကျမှန်ကန်တယ်လို့ကျွန်တော်တို့လက်ခံပြီးတော့တွေးခေါ်နေလို့ကတော့ယုတ်တိကျကျအဖြေမရနိုင်ဘူးလို့ထင်ပါတယ်အဲဒါပေမဲ့လည်းကျွန်တော်ပြဿနာအလုံးပြည်လဲအတွက်ဆိုရင်နိုင်ငံရေးဆွေးနွေးကြည့်နိုင်မှုသွေးဝိုင်းတွေကရှိရမယ်အဲ့ဒီမှာပဲအဆုံးတတ်ရမှာပါအဲ့ဒီတော့အနည်းနဲ့အမြန် dialogue တွေကရှိလာမှာဖြစ်တယ်အဲ့ဒီမှာကိုကျွန်တော်တို့ပြောခြင်းတဲ့ dialogue ဆိုတာကလေစစ်ကောင်စီနဲ့ပဲလုပ်မယ်ဆိုတော့ dialogue မျိုးကိုဆိုလိုတာမဟုတ်ပါဘူးလက်ရှိ Federal Democracy ကိုဥတီနေတဲ့အင်အားစုတွေအားလုံးနဲ့လည်း dialogue တွေကမဖြစ်မနေလုပ်ကိုလုပ်ကမှာဖြစ်ပါတယ်အဲ့ဒီမှာဘယ်အချိန်မှာဘလို့ချင်းနေနေနဲ့လုတ်ရမလဲလုတ်လို့ဖြစ်လာမလဲဆိုတော့ကျွန်တော်တို့မပြောတတ်သေးပါဘူးခင်ဗျဒွန်ဆန်းစုကြည်ရဲ့နိုင်ငံရေးခံယူချက်ကအကြမ်းမဖက်တဲ့နီလန်ဒါအတော်ရှင်းပါတယ်သူတောက်လျှောက်ဒီတိုင်းပဲလေရက်တီလှုပ်ရှားလာတာအခု NLD CWC ပြောသလိုဒေါ်စုကိုခြံလက်ထားလို့မရဘူးဆိုတော့တကယ်တော့ဒေါ်စုပြန်ပါလာပြီဆိုရင် तू ကလည်းနိုင်ငံရေးနီလန်နိုင်ပဲ तू ကဖြည့်ရှင်းမယ်လို့တွက်လို့ရတယ်လေအဲ့လို့ဆိုရင် NUG CRPH နဲ့ကို NLD CWC ကလက်ခံပါလားကျွန်တော်တို့မျိုးသားတမိုသည်ဖွဲ့ချုပ်ဝင်တွေအကုန်လုံးအနေနဲ့ကပါတီညီလာခံအဆင့်ဆင့်ကနေရွေးကောက်တင်မြှောက်ထားတယ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်နဲ့ဘိုလ်လုံးဆောင်ဖွဲ့ရဲ့ဥဆောင်မှုအောက်မှာတောက်လျှောက်ရှိနေတုန်းဖြစ်ပါတယ်လို့ပြောပြသည်အခုညညာချက်မှာဒေါ်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်ရေးအတွက်ဖြစ်နိုင်သမျှနီလန်းနဲ့ကြိုးပမ်းဆောင်ရွက်ဖို့ဆိုတာဟိုဖော်ပြထားတွေ့ရတယ်လေဆိုတော့ဘလို့နီလန်းမျိုးနဲ့ဟိုလုတ်ဖို့ရှိလေပြောလို့ရနိုင်မလားဗျဘလို့နီလန်းမျိုးတွေရှိလေကျွန်တော်ပါတီရဲ့ရှိပြီးသားဘူဝါဒတွေအပေါ်မှာပဲအခြေခံမှုတွေမကင်းကွာပဲနဲ့လက်ရှိရင်ဆိုင်နေရတဲ့အခြေအနေအချိန်ခါပုံပုံတည်ပြီးတော့ပြုတ်လွယ်ပြင်လွယ်ပြီးထိရောက်တဲ့နီလန်းတွေကိုရွေးချယ်ဆောင်သွားမှာဖြစ်ပါတယ်နောက်တစ်ခုကဒွန်ဆန်းစုကြည်ကသူကသူ့အနေနဲ့စီးစီလို့နဲ့မတွေ့ရသေးခင်ပေါ့နော်ပါတီအနေနဲ့ဘာထုတ်ပြန်ချက်မှထုတ်လို့မရဘူးလို့ပြောထားတယ်အခု NLD CWC ဖွဲ့တာကိုလည်းသူလက်မခံဘူးဆိုပြီးဒါသူပြောထားတဲ့အထောက်ထားတွေရှင်းနေလေးစီမှာရှိရဆိုပြီးဒါဒေါ်စန္နာမင်းကပြောထားမှုပါလေအဲ့လိုဆိုရင်အခု NLD CWC ဖွဲ့စည်းမှုနဲ့အခုလိုညင်ညာချက်တွေထုတ်တာကတရားဝင်တယ်လို့ပြောနိုင်မှာဗျစစ်ကောင်စီရဲ့မတရားချုပ်နှောင်တရားဆွဲဆိုမှုတွေနဲ့လုံခြုံရေးအတင်းကြပ်ဆုံးထားတဲ့အခြေအနေမှာကျွန်တော်တို့ဥက္ကဋ္ဌထံကဆိုပြီးတော့တဆင့်တကားဒီ20 30ဒါမှမဟုတ်လေကြာဘူးနောက်ဝတကားတွေနဲ့ဟိုမေးမြန်းတာတွေပေါ့နော်အဲ့ဒီဟာတွေပေါ်မှာ
စကဲဖြတ်မှုလုပ်နေတာတော့လေကျွန်တော်တို့အချိန်ဖြုန်းသွားရောက်တယ်လို့ထင်ပါတယ်အဲတခုဟိုပြောချင်တာကဒီစစ်ကောင်စီကအဲ့ဒီအချိန်ကတည်သေးဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးတော့အာဏာကိုမတရားတူးယူလိုက်ကြတဲ့ကိုကအရင်ဆုံးဖမ်းဆီးတာတွေလုပ်ပြီးတော့ဖြတ်စည်းပလိုက်ဖို့ပြစ်မှတ်ထားပြီးတော့တောက်လျှောက်လုပ်လာတာကအနယ်ဒီနဲ့လွတ်တော်ကိုတလဲတွေပါ။နောက်ကျွန်တော်တို့စီးသည့်အယောက်20မှာ15ယောက်ကိုဖမ်းဆီးလိုက်တယ်။ပြီးတော့ပါတီရဲ့လက်ပတ်နေတဲ့ရန်တရားကိုပါအခါတည်းဖြတ်စည်းပလိုက်ဖို့ကြိုးပမ်းနေတာတွေ့ရမှာပါ။ပြီးတော့ပြည်သူလူထုရဲ့ရွေးကောက်ခံထားတဲ့ပါတီဝင်လွတ်တော်ကိုတလဲတွေနဲ့ပါတီမှုဆောင်တွေအကုန်လုံးနင်းနီးကိုနော်မိမိတို့အိုးအိမ်တွေဆုံးခွာပြီးတော့တိတ်ဆောင်နေကြဒါတွေဆရာတို့အတိပဲဖြစ်ပါပါအဲအဲ့ဒီခြေနေပါပေါ့နော်ရုပ်တရက်လွတ်လပ်သွားတဲ့တာဝန်တရားတွေကိုကျွန်တော်တို့ဘိုလ်လုံးတော်ဘွဲ့ရဲ့ဆုံးဖြတ်ချက်နဲ့ပဲနော်ပြည်တော်စုလွတ်တော်ကိုထိန်းချုပ်မှုဆိုပြီးတော့တာဝန်ပေးထားတဲ့ sharing company တို့ရှိပါတယ်အဲ့ဒီ company ကိုစုစည်းပြီးတော့ကြံရှိနေတဲ့အဖမ်းမခံပဲလွတ်မြောက်နေတဲ့အလုံးလုံးနိုင်ခြင်းရှိတဲ့ဘိုလ်လုံးတော်ဘွဲ့ဝင်တွေနောက်အရန်ဘိုလ်လုံးတော်ဘွဲ့ဝင်တွေအစားထိုးပြီးတော့တာဝန်ထမ်းဆောင်နေတာပါအဲ့တော့ပါတီရဲ့ပူပေါင်းတွေတဲကနေပဲလုပ်ငန်းတွေကိုတော့ရနိုင်တဲ့နီလန်းတွေနဲ့ဆက်လက်ဆောင်ရွက်နေတာမို့လို့အခုဆိုရင်ပါတီရဲ့အစီအပြင်းသုံးအစီအဝေးတစ်ခုဖြစ်တဲ့ဘိုးကော်မတီအစီအဝေးကိုနှစ်ကြိမ်တိုင်ခေါ်ယူပြီးတော့လုပ်ငန်းတွေချမှတ်ပြီးဆောင်ရွက်နေတာပါဒါကြောင့်မို့လို့တရားဝင်လာဆိုတော့ဆရာတို့စဉ်းစားကြည့်ကဲဖတ်ကြည့်လို့ရပါတယ်လို့ပဲပြောပြသည်တကယ်လို့ဒွန်ဆန်းစုကြည်နဲ့စစ်ကောင်စီစစ်ဆန့်ညှိနှိုင်းပြီးတော့ဒါရလော့လမ်းကြောင်းဖြစ်လာမယ်ဆိုရင်UNGC PH နဲ့အခု NLD CWC တို့အနေနဲ့ကခုခံတော်လှန်စစ်နဲ့ပတ်သက်ပြီးကမူဝါဒအပြောင်းအလဲတွေလုပ်ဖို့ရှိလားဒီတိုင်းပဲဆက်သွားမှာလားဘယ်အခြေအနေမှာဘယ်လိုပုံစံနဲ့ဘာရင်းညီတိုင်းကြမယ်ဆိုတာမသိကြသေးပဲရောက်မလာသေးပဲနဲ့မူဝါဒအပြောင်းအလဲအကြောင်းတွေကိုပြောဆိုဆွေးနွေးကြမယ်အချိန်မဟုတ်သေးဘူးလို့ထင်ပါတယ်ဗျာကျေးဇူးပါဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ